မကွေးတိုင်းဒေသကြီးပေါင်းမြို့နယ်နဲ့မြိုင်မြို့နယ်တို့ကြားလက်ပံတို့ရေနံမော်ဝင်းကျင်ဟာတွင်းတိမ်လက်ရက်ရေနံမော်တွေတဲ့ရေနံအများပြားထွက်ရှိရာနေရာတစ်ခုဖြစ်ပါတယ်။ဟိုကဒီနေ့ဆယ်လုံးတော့မရသေးတာဘူး။ဒီနေ့ဆယ်လုံးတော့ရလာသေး။အဲနင်းကြဆုံးတော့ရမှာပါ။နင်းကြဆုံးရေနံမော်တွေရဲ့ထွက်နှုံးတက်တန်နေပါတဲ့အတွက်လောက်ကိုင်းသူတွေဟာရေနံမော်တစ်တွေနောက်ကိုလိုက်ရင်အစ်စ်ဖြစ်တယ်ဒီလက်ပံတို့မော်မာတော့စီကားလျက်ရှိနေပါတယ်ဒီလက်ပံတို့မော်လာတော့နှစ်လလောက်ရှိပြန်ဒီလက်ပံကကျွန်တော်တို့ပေ2200လဲခိုင်းတာပတ်ဆံရ330ပေးတာပေါ့အဲ့ဒါကိုကျွန်တော်တို့800ပို့ထမဲ့ကိုရေကားနဲ့ကိုချက်စားတာပို့ရမြဟာကိုကျွန်တော်တို့ကဝေးယူတာပေါ့ဒီတချင်းပြီးရင်အနည်းဆုံး3သိန်းဒီလောက်တော့ပြန်လာပေါ့ဝေးတိုင်းကျင်လည်းရေနံတွင်းနေအများပြရှိနေပေမဲ့တိုင်းတွင်းရေနံချက်ဆက်ယုံရှိတာကြောင့်ထွက်ရှိလာတဲ့ရေနံတွေကိုသခိုင်းတိုင်းဒေသကြီးကြောက်ကကြွေးရာရှိရေနံချက်ပေါ်မှာသွားရောက်ချက်လုပ်ရတယ်လို့သိရပါတယ်။လက်တလျှောက်သေးယူပို့ဆောင်ရမှာတော့အစိုးရနဲ့နယ်မြေတာဝန်ရှိသူတွေကအခွန်သဘောရန်ပုံငွေကောက်ခံကြတယ်လို့သိရပါတယ်။ဒီပေါ်ကို3000ကောက်တာသူ့ရာတွင်ဟိုကားတစ်စီးမှာဘောက်စာတင်ထားတဲ့ကားကပြပါ80တင်နိုင်ရဲ့ကပြပါ160တင်နိုင်ရဲ့ကတရားရှိတဲ့ကတော့ပြပါ130ရှိတဲ့ကတွေမျိုးမျိုးပေါ်လာတယ်။အဲ့တော့သူတို့တင်လာတဲ့မျိုးစားတစ်စောင်းဒီပြပါ130တင်နိုင်ရဲ့ကဆိုကျွန်တော်တို့က130မျိုး30ပို့တုံးတင်ပို့တော့အဲ့လိုကောက်တာ80ပြပါ80ဆိုရင်ဟို3400ဒါတော့ဟိုတိုင်းဒီတိုင်းကြီးအစိုးရအပေါ်ရဲ့ဝင်ဝေးပေါ့လေကျွန်တော်တို့ရတယ်ဆိုတဲ့ပတ်သက်တည်းကခုနသိမ်းမောင်းတမ်းမောင်းထောင်းနေကြည့်တဲ့ပတ်သက်တည်းကဘယ်ရရအောင်ဆိုရင်မကွေးတိုင်းမှာညီတာချက်တဲ့ဖို့မရှိဘူးညီတာချက်တဲ့ဖို့မရှိတော့ကျွန်တော်ကစကိုင်းတိုင်းကြောက်ပေါ့မုံရကြောက်ပေါ့တော့ပြီးချက်တယ်အဲ့ဒီချက်ဖို့အတွက်ကိုကျွန်တော်ကညီနန်တပေပါကို3000လုံးပေါ့ညီနန်တပေပါကိုတိုင်းဒီတိုင်းဖို့မျိုးလို့3000လုံးပေါ့တချို့လာနေသလိုရှိရင်နော်ဒီရရတဲ့အကောက်ဒီမျိုးစားပေါ့မျိုးစားအတွက်ရတဲ့အကောက်ဝင်ဝေးစီဟလာဒီကြံ့ငွေသိမ်းမောင်း2000 3000ကျောင်းရှိတယ်တလာလို့ညဒေသခံတွေအနေနဲ့ရေနံမော်ပေါ်လာတဲ့အတွက်အဆင်ပြေမှုတွေရှိတယ်လို့ဆိုပါတယ်ဒေသခံတွေဘက်ကရေနံမော်လုတ်ကွက်တွေကိုတရဝင်းရှောက်ထားခြင်းကြပေမဲ့အစိုးရလုပ်ငန်းမှန်းဆိုင်ရာကြံ့ကြောက်မှုတွေကြောင့်အခက်အခဲတွေတွေ့နေရတယ်လို့ပြောပါတယ်လေယာဉ်မှန်တဲ့အတွက်လောက်ကန်ရတာလည်းကြက်တော့ဗောလေကျွန်တော်တို့ဒီကားတွေရမှာလို့ဖြစ်ချင်းအထွက်ဝန်ကြီးဝန်မျောလေးနဲ့လုတ်ကွက်လေးနဲ့ဆိုရင်တော့ဒီလမ်းလေးနဲ့တူလေကျွန်တော်လည်းဖြောင်းနေထိန်းသိမ်းလာတာလည်းအဆင်ပြေတယ်အခုကျတော့ကျွန်တော်တို့ဒီမှာမိသားခွဲတွေချပြီးတော့စောင့်ရှောက်ရတယ်ဆိုလဲဒီဟိုဒီမြို့စီကဘာကြောင့်ဒီလိုတွေလိုက်ထိန်းလာတော့သိနေအောင်စတဲ့ဖြစ်ပါတော့ကြည့်ရခုံကြွေးကြီးကောင်းနေတော့ခုံကြွေးကြီးဟိုမပေးချင်လို့ခုထွက်တာတော့ဘာလို့အစားခက်တင်အဲ့လိုမျိုးတွေဖြစ်တော့တကယ်လို့ဒီရကိုလုတ်ကွက်နေတာဆိုရင်ဘာမှပူစရာမလိုဘူးအဲ့ဒါလည်းမရောအော်ကျွန်တော်တို့ကလည်းကင်ဆာတာအားလုံးဒီဒီလိုအားလုံးကပါတယ်ဒီနိုင်ငံရဲ့တင်ဆက်တာအားလုံးဒီဒီနိုင်ငံမှာနေတဲ့ကျွန်တော်ခင်ဗျားတို့ရောအားလုံးစင်ရဆန်းပါပြီတောင်းနေတောင်းပြီးပဲမြို့နေမယ်ရွေးဒီလိုအားလုံးမပိုင်အဲ့တော့ဒီကျန်လာတော့လွယ်လွယ်နဲ့ဝတ်ကွာအလိုက်ဒါခဲ့ဆိုတော့နိုင်ငံကုန်ပြီလာတူပေါ်လို့ပေးလိုက်နိုင်ငံကုန်တော့ကျွန်တော်တို့ရှေ့မျိုးဆက်တွေအတွက်ကျန်လာတဲ့ကျန်မှာပေါ့အဲ့ဒီအတွက်ကျွန်တော်တို့ကထိမ့်သိမ့်အပ်တဲ့ဒီအချက်ဆက်စသုံးချက်စစ်ဆေးတယ်စစ်ဆေးပြီးမှအစစ်စမျိုးနဲ့မှာစစ်စစ်တယ်ခရင်မှာစစ်စစ်တယ်တိုင်းမှာစစ်စစ်တယ်စစ်တဲ့စစ်စစ်ပြီးမှာပါဒီတော်မှုမှာဒီတော်မှုမှာလည်းဒီဘူမိရရေပေါ်မှာချပြီးတော့စစ်စစ်ပေးတယ်ဆိုရင်ပေးတယ်ဒါဒီတော်မှုကပေးတယ်မပေးဘူးဆိုတော့ဒီတော်မှုကဆုံးဖြတ်တာလက်ရကိုပေပါ200ကျော် 300 နီးပါးထွက်တာကိုဒီကျင်းရတာအခုလိုရှန့်ထွက်နေရဘယ်လောက်ကြာရည်လဲအဲ့တော့ဒီရက်ပေါက်တာကျွန်တော်စပေါက်တော့ဒီမျိုးရတာဒါဆောက်ဒီရက်တော့မရှိသေးဘူးညောင်ရောက်ပါဒီနယ်လက်ရက်တွင်းနေတဲ့ပတ်သက်လို့ပြည်တော်စုလွှတ်တော်ရဲ့အတည်ပြုဆုံးဖြတ်ချက်အရဘေးတထောင်ထိတာတူးခွင့်ပေးထားတာမို့လောက်ကိုင်းသူတွေအနေနဲ့အခက်အခဲတွေတွေ့ရတယ်လို့ဆိုပါတယ်ဥပဒေကကျွန်တော်ဒီပြည်တော်ထက်ဆိုရတာမျိုးလေဥပဒေပြင်ဖို့လိုတယ်ဟိုလက်တွေ့ဘဝမှာဥပဒေနဲ့မကန့်ညီတာဒီလူတွေအပြစ်မဟုတ်ပါဘူးဥပဒေပြင်လို့ကျွန်တော်ပြောဘယ်လိုဆိုတော့ဒီကိစ္စအားဒီလူတွေတော်တော်များများကိုစာဝင်နေပြည်လေအောင်အင်တော်စုတွေတော်တော်များများကိုစာဝင်နေပြည်လေအောင်ဖန်တီးပေးကြလို့ပါတယ်ဆိုတော့ဒီပညာရှုထောင့်အရာတော့ဒီပညာရှင်တွေပြောကြတယ်အန်ဂျီရဲ့ပညာရှင်တွေပြောကြတာဒါက
ဟိုအနေရရှိတယ်လို့ပြောတော့သုံးသက်တာလည်းရှိပါတယ်အဲ့မဲ့လက်တွေ့ဘဝမှာကျွန်တော်တို့ကဆင်းရဲကြတာဟုတ်ဆင်းရဲကြတော့ဒီလုပ်ငန်းပေါ်မှာမှီခိုပြီးတော့ဒီဒီဥစ္စာပေါ်မှာဟိုစားတော့ပြီးတော့အတမွေးအောင်ပြုနေရတယ်အများကြီးကဲထားပါတော့ဥပဒေအရကံပြောဆိုလို့ရှိရင်ရောကျွန်တော်ကဒီလူတွေကိုဘာအစားဖို့အတမွေးအောင်ကျွန်တော်တို့စီစဉ်ထားဖို့အစီအစဉ်ရှိပြီးလဲဆိုတာမေးရပါဘူးအောက်ခြေမှာဖြစ်ပြနေတဲ့ဟာကိုကြတော့အောက်ခြေကိုလည်းကျွန်တော်တို့ဒီတိုင်းဒေသကြီးအစိုးရအနေနဲ့အောက်ခြေကိုအလုံးစုံမသိနိုင်တဲ့အတွက်ဒေသခံအုပ်ချုပ်ရေးကျန်ဦးရေးမြို့နယ်ဦးချွေဟိုခရံမိတ်အဲခရံရဲမြို့နယ်ရဲဒါပြတော့ဟိုတက်ဆိုင်ရာလွတ်တော်ကိုယ်စားလှယ်တွေကိုတော့ကျွန်တော်တို့အတည်ပြီးတော့လှုပ်ထားပါတယ်ဒီခရံတွေကိုလည်းဒီဥပဒေနဲ့ပတ်သက်ပြီးတော့မှဖြန့်ဝေလာတယ်သိရှိကြောင်းကိုလည်းကျွန်တော်တို့ဟိုထုံနီးတူသွားပဲကျွန်တော်တို့အဲ့ရင်းနှံလေးအတွင်းရှောက်လာတဲ့လုပ်ငန်းရှင်ဟိုလည်းရှောက်လာဖြည့်တဲ့အချိန်မှာဟိုဒီရင်းနှံလေးအတွင်းဥပဒေသိရှိကြောင်းလိုက်နိုင်ပြီဖြစ်တဲ့ကြောင်းကျွန်တော်တို့ကအတိပေးထားတယ်သူတို့သိရှိပြီးတိုင်းလာမယ်ဆိုတဲ့အကြောင်းကိုလက်မှတ်ထိုးတယ်ဒါတော့ကျွန်တော်တို့ကဥပဒေအရကာပါရီစားတော့ကျွန်တော်အကျွမ်းပါအပ္ပံလက်ချက်မမရအောင်အဲ့ဒီရတော့မြားရတယ်ကျွန်တော်တို့ခုဒီပိုက်ဟိုနေကျန်တယ်ဝန်ကျူပြပြတာမျိုးတို့ဒီကလန်ဟိုပိုက်ခါထားတဲ့အခွက်တွေပဲ့ကြတာမျိုးကြတယ်ကျွန်တော်တို့ကတက်အားနဲ့ရှိတာပေါ့ခုလူပုံစံမျိုးနေကျွန်တော်မဆိုးအောင်ပြရတဲ့နှစ်ပတ်ကိုကျင်းပြီးတော့ကြတယ်ဟိုနှစ်သိန်းခွဲလည်းနေပြင်နေတာပေါ့မဆုံးပြောင်းကျမတို့မော်တုံးကနေမှရောက်လာတာအမေကတော့ကြတော့နည်းနည်းလေးပေါ်တော့ကြကျမခုချင်းဆိုရင်ဟို၄-၅ထောင်ရလို့ဆိုရင်တဲကိုပြန်နှပ်ပေါ့နော်အခုကမရတော့ကြတော့တဲကိုမပြန်နိုင်ဘူးတနေကုန်ကောက်မှအဲတခါတလေ၄ထောင်ပေါ့၅ထောင်ပေါ့လောက်ပဲရတယ်ရေနံမော်ဟောင်းတစ်ခုဖြစ်တဲ့မင်းလာမြို့နယ်တဲကထန်းကိုင်းရေနံမော်မှာတော့စတင်ဒူးပေါ်စင်းကMOG ပါဝင်ကုမ္ပဏီတွေနဲ့စီကားခဲ့ပြီမယ်ဆယ်စုနှစ်တစ်ခုကျော်ကြာချင်းအထွတ်နှုံးချဆင်းလာချိန်မှာတော့ဒေသခံနီးနားကသူတွေကသာဆက်လက်တူပေါ်လုပ်ကိုင်နေကြတာတွေ့ရပါတယ်ရေနံမော်တွေကတချို့တွင်းနေမှာရေနံနဲ့အတူ gas တွေထွက်နေတာကိုလည်းတွေ့ရပါတယ်ပေါက်နေနေတာ gas တွေထွက်တယ်ချက်ချင်းပန်းထွက်တယ်ဒါပေမဲ့ရေနံကိုအောင်းလာတဲ့ anti climb ကနည်းတော့ဒီဘက်ဆက်ကိုပုံသွားတယ်နောက်ဆုံးရေဒီရေပါမထွက်တော့တဲ့အနေအထားကိုဖြစ်သွားတယ်ဆိုတော့အဲ့ဒီအနေအထားရဘူးရည်ရပညာရှင်တွေကစီးပွားရေးထုတ်လုပ်ကြရဘူးဆိုတော့အမှတ်ချက်အရကျွန်တော်တို့ပြောရမလို့စေယုံကြီးအခိုင်အမာတည်ဆောက်ရမယ်မို့ရွေးရှားချက်နဲ့ခုတွဲကားလို့ကောင်းမျိုးနဲ့ကွန်တိန်နာနဲ့လာဆက်ပြီးမှဖြက်ဆက်နဲ့ဟိုကလုပ်ပြီးကမှပိုက်မပို့နဲ့သူတို့နောက်ဆုံးကြက်ကိုဥရီနဲ့ထုတ်ပြီးကမှပေါ့စားနဲ့ပဲတည်တည်အဲ့ဒါအရင်ဖြစ်သွားပြီတည်လို့ရတာကျွန်တော်တို့ကြတော့အရင်ကြီးစနစ်မရှိတာကအရင်ဖြစ်အောင်မလုပ်နိုင်ဘူးနောက်ကခဲအညည်းရှိမှန်းတီတော့ကြတော့မီးလောင်လွယ်တဲ့ပစ္စည်းဆိုတော့ဘယ်သူမှလည်းမဆိုင်ရောလောင်လိုက်ရင်တမောလုံးသွားမှာကျွန်တော်ကကုမ္ပဏီတော့ကထူလာရင်တော့တော့ကျင်းပေါက်ကျဲတော့ခွာကောင်းတယ်ခုတော့စိတ်တော့ညနေအားလောက်ရတော့မထွက်တော့ကုနာသာရီစုတ်တော့ဒီလောက်မထွက်တော့စတော့တော့ကုနာသာမဆွေးရပဲနဲ့နှလုံးသွင်းလို့တော့ထွက်တယ်ကုမ္ပဏီတော့ကပါလို့ကုမ္ပဏီတော့ပြင်းနေဖြန့်ချတာလားကျဲတယ်ခုတော့ကိုပိုင်ကြီးတူကြတော့ဒီနေ့တကယ်စိတ်နေတယ်ဒီပြောရေလိုလိုက်အောင်မကောင်းပလစ်စီမပြေတော့နောက်တယ်ထက်လိုက်အောင်လဲငွေရမရှိငွေရမရှိတော့ထက်မလုပ်နိုင်တော့ဘူးအဲ့လိုမျိုးဖြစ်